မင်္ဂလာအနေနဲ့ခင်ဗျာမြပြီးတော့မိုးလဝသနဲ့ဇလာဗီရာညွှန်ကြားမှုကြီးဌာနမှာ2020ပြည့်နှစ်နိုဝင်ဘာလ24ရက်နေ့မနက်9:00အချိန်ထုတ်ပြန်တဲ့မိုးလဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6:00ခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနေဆုံးဘူရှင်မြန်မာနေပြည်တော်မှာ18ဒီဂရီဆန်နီဂရိတ်64ဒီဂရီဖာရာဟိတ်ရန်ကုန်မြို့မှာ22ဒီဂရီဆန်နီဂရိတ်92ဒီဂရီဖာရာဟိတ်နဲ့မန္တလေးမြို့မှာ19ဒီဂရီဆန်နီဂရိတ်66ဒီဂရီဖာရိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလဝသဂျိုးတို့မှာဖမ်းဝင်ရရှိတဲ့ပုံအရကပလီပင်လယ်နဲ့ဘင်္ဂလားပင်လယ်အရှေ့လေပိုင်းတို့မှာတင်းသက်တဲ့ဖြစ်ထွက်နေပြီးကျန်ဘင်္ဂလားပင်လယ်မှာတည်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့ဒီပြည်လုံးလူမှာတင်းအနေငယ်မှတင်းသက်တဲ့ဖြစ်ထွက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်နောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အောက်ကောင်းတဲ့မုန်တိုင်းငယ်ဟာအနောက်မြောက်ဘက်သို့ရွှေ့ရှားခဲ့ပြီးအိန္ဒိယနိုင်ငံပူရီရှိမြို့ရဲ့အရှေ့ရှေ့တောင်ဘက်ယမန်135မိုင်ခန့်နဲ့ချန်နိုင်မြို့ရဲ့အရှေ့တောင်ဘက်ယမန်155မိုင်ခန့်ကွာပြည်내မြို့ကိုဗဟိုပြုနေပြီးအနောက်မြောက်ဘက်သို့ရွှေ့ရှားကနိုဝင်ဘာလ25ရက်နေ့မှာအိန္ဒိယနိုင်ငံတမိနာတို့ကမ်းခြေနဲ့ပူရီရှိကမ်းခြေအနီးမှာဖြစ်ကျော်ဝင်ရောက်နေတယ်လို့ခန့်မှန်းရပါတယ်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုရှီတောင်ဘက်တို့မှာတင်းသက်တဲ့ဖြစ်ထွက်နေပြီးကျန်ဘင်္ဂလားပင်လယ်ကိုမှတင်းထူထပ်နေပါတယ်မြန်မာပင်လယ်ပြင်မှာလိုင်တန်တန်ရှိပါမယ်လိုင်မြန်မာကန်တော့တချို့နဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့မွန်ပြည်နေနဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ချမို့အနေငယ်ထိတ်ရှုံးရွာနိုင်ပါတယ်ကရှိုင်ပြည်နယ်ရှမ်းပြည်နယ်စကိုင်းဒေသကြီးထပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတဲ့ဒေသကြီးမကွေးတဲ့ဒေသကြီးရောင်တဲ့ဒေသကြီးရန်ကုန်တဲ့ဒေသကြီးနဲ့ကယန်ပြည်နယ်တို့မှာတင်းသက်တဲ့ဖြစ်ထွန်းပြီးစကိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေဒီမိုးလဝသအချိန်လေးခမန်းချက်မှာအများအားဖြင့်တာယာပါမယ်မြန်ဆောင်ဘူရှိမှာ32ဒီဂရီဆန်နီဂရိတ်60ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့နေတော်အတွဲဒီကနေ့ညနေတိမိုးလေဝသအချိန်လေးခမန်းချက်မှာတိမ်တန့်တန့်ဖြစ်ထွန်းပါမယ်။မြန်ဆောင်ဘူရှိမှာ34ဒီဂရီဆန်နီဂရိတ်63ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့နေတော်အတွဲဒီကနေ့ညနေတိမိုးလေဝသအချိန်လေးခမန်းချက်မှာအများဖြင့်တာယာပါမယ်။မြန်ဆောင်ဘူရှိမှာ32ဒီဂရီဆန်နီဂရိတ်60ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်ထပ်အတွက်ခံမှန်းချက်များအနေနဲ့ကတော့ဘုကွန်းတဲ့ဒေသကြီး၊ရန်ကုန်တဲ့ဒေသကြီး၊အီယောင်တဲ့ဒေသကြီး၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။အောက်ကောင်သောမုန်တိုင်းငယ်တည်းအောက်ကောင်သောမုန်တိုင်းငယ်အချင်းတွေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုက်ခွာချက်များအရဘင်္ဂလားပင်လယ်နောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အောက်ကောင်တဲ့မုန်တိုင်းငယ်ဟာအနောက်မြောက်ဘက်သို့ရွှေ့ရှားခဲ့ပြီးအိန္ဒိယနိုင်ငံပူရီရှိမြို့ရဲ့ရှေ့တောင်ဘက်ယမန်235မိုင်ခန့်နဲ့ချမ်းနိုင်မြို့ရဲ့ရှေ့တောင်ဘက်ယမန်255မိုင်ခန့်ကွာပြည်내ကိုဗဟိုပြုနေပါတယ်။အောက်ကောင်တဲ့မုန်တိုင်းငယ်ကြီးလက်ရှိအချိန်မှာမြန်မာနိုင်ငံဘက်သို့ဥတည်ရွှေ့ရှားမှုအချိန်မရှိပါသဖြင့်အဝါရောင်အဆက်လို့သတ်မှတ်ပါတယ်။အောက်ကောင်တို့မုန်တိုင်းငယ်ကြီးဒီနေရာဗဟိုချက်၄ပြားနဲ့၄တိုင်းလုံးဆိုတာအောက်ကောင်တဲ့မုန်တိုင်းငယ်ဟာဒီကနေ့မြန်မာစံတော်ချိန်9နာရီခွဲအချိန်မှာရောက်လက်တီကျူ30ဒီဂရီနဲ့ရှစ်လုံးကြီးကျူ 83.3 ဒီဂရီတိုင်းရှိပြီးဘိုလ်ရှက်လေပြား969ဟိုက်ဒိုဘတ်စကေနဲ့မြန်ဆုံလေတိုင်းတို့မှာတနအီလီယံ35မိုင်တို့ဖြစ်ပါတယ်။နောက်36နာရီအတွင်းခမန်းချက်ဆိုပါအောက်ကောင်တဲ့မုန်တိုင်းငယ်ဟာနောက်6နာရီအတွင်းစက်ကလုံးမုန်တိုင်းဖြစ်သူ၎င်းနောက်20နာရီအတွင်းအောက်ကောင်တဲ့စက်ကလုံးမုန်တိုင်းဖြစ်သူ၎င်းရောက်ရှိနိုင်ပြီးအနောက်နောက်မြောက်ဘက်သို့ရွှေ့ရှားကနိုဝင်ဘာလ25ရက်နေ့မှာအိန္ဒိယနိုင်ငံတမီတာတို့ကမ်းခြေနဲ့ပူရူရှိကမ်းခြေနီးမှာဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစစ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။